ကျွန်တော်ကိုယ်တိုင်ပရိုဂျက်တာလုပ်မှာဆိုတော့အိမ်အောင်ပေါက်ွာကျွန်တော်ထောင်းအိမ်ဆိုပြီးတော့มาย้ายပါဇန်လန်းစားတာဘွင့်ညမှာဒီကောင်ကမြေဖို့ကြောင်းမှာထိုင်ငိုးနာရောက်ခမရရောက်မင်းပေါက်လို့ငိုးနေရတယ်လုံးခဲ့တဲ့ဆယ်နှစ်ကလေအဲငယ်သမီးကိုကျွန်တော်ခိုးပြောအဲငယ်နှလုံးမြူးနဲ့ကျွန်တော်ချိန်ပြီးတော့มาဟာလားဟဲ့အောင်မင်းကသမီးကိုယူมาလားမင်းတကယ်လက်ထပ်มาလားမင်းထောင်းကြခံมาလား
ah, ma trova di cave. โอ้กว่าเลยไอ้แม่กูจกกระไรดาลงมาไม่ป่าวเอ๊ะลงมาไม่ป่าวนี่มาเลยอะไรเฮาอ่ะจุนเธอเลยอะไรเฮาไม่จี้ขันก็พาไปยาวจ้าถูอยู่อทินเตยกาเลยติล่ะอ่ะงาจี้ไปสุดแล้วตัวงาเอาตาไม่อยากงาเลยฟ้องโหเสร็จไปแล้วมากูนี่ก็ฟ้องเสร็จไปแล้วกูนี่ตะมีเย็นม่วงเลยนะนั้นจี้ตัวเลยเย็นม่วงเลยชิสเกเลยเย็นม่วงอ่ะตัวพาไปแต่ตัวฟ้องเสร็จไปบาเปล่าอะไรไอ้ตัวมา มันไม่แม่เนาะไอ้อีสกาเนี่ยมาป่าเลยยောက်จ้าดิเลยเว้ยไอ้มิวซ่าเนี่ยมาจนเราลงมาป่าวอ้าวอ้าวดีจ้าเลยอ่าจนเราไปเนี่ยมาป่าอธิการเลยบลูบลูบอกไม่ได้เลยสรุปอู้หญิงจ้องหน่อยกระไรดาวไปบอกมาเนาะดูอยู่ท่าได้แม้มาเปียปัญญาตัดได้ปะสันชื่อเลยช้อเลยละเลยเปียได้แม้นอกติยောက်ก็ตุ้มแม้มาเราหละตึกบีรอมาเนาะโหเลยเปียตึ้มละหัวเปียเนาะดาดีแม้มาติยောက်กูตูผ่องเปลี่ยน เปลี่ยนมาหลอกมาเลยชื่อไหนน่ะเว้ยผ่องเปลี่ยนในหลูก็ผ่องเปลี่ยนมาเว้ยเข้าได้มั้ยล่ะๆมันล่ะๆดาวเปลี่ยนจินโหลเลยไรเดอร์เนี่ยดาแกสซินยื้อได้หลูเนี่ยดิโลမျိုးกวยตาช้าหน้าเราตีอ่องลงยื้อมาผ่องเปลี่ยนในหลูเลยผ่องออกมาเข้าได้มั้ยจะปูพี่ล่ะหลูปูพี่ช้อหลูปูพี่ไม้หลูผ่องเปลี่ยนในส่วนเนาะมาเลือกแข่งだแม้ไม่หู้ผ่องเปลี่ยนจินในตัวผ่องเปลี่ยนมาเว้ยสู่ได้หาวเปลี่ยนจินหลูดิโลမျိုးคาแรคเต
ွဲပြားခြားနာအောင်လို့သူကရွေးပေးထားတာလေအဲ့တော့ကျွန်တော်သူ့ပြောတယ်ငါဆိုရင်တော့လို့ဟုတ်လားဖောက်ပြန်မယ်ဆိုရင်တော့ငါမိနာမှာရှိတဲ့မိန်းမထက်တအားကိုလှနေတော့ဖောက်ပြန်ကောင်းဖောက်ပြန်နိုင်မယ်လို့ဘွမ်းနေရဲဆိုဆိုရင်တော့လှဲ့အောင်ကြည့်မှာမဟုတ်ဘူးအဲ့တော့ဒေတာလေကိုလင်းညို့ထဲမှာတော့ကျွန်တော်မပါဘူးမပါဘူးကဲအဲ့တော့ဒါမှမဟုတ်ရှိရဲဟိုကိုလင်းညို့ဟိုလိုလေကိုစီရရှိနေသူပါမသွားအောင်တော့သူချစ်ခင်စီရအတန်လေးတော့တင်ရမယ်အနေအောင်တင်မယုံဟာကြာကြာရမင်းမသားဖြစ်နေတဲ့ခါကြခါကြအချော်ကောင်းမှဖြစ်သွားသေးရဆိုတဲ့ခါကြနင်ကအဲ့တန်တင်မယုံဝင်ပြပါဆိုပေမဲ့အချော်ကောင်းမှတည်းဒီလားအကားရင်းရဲ့အချိန်သားလေးသူ့ရဲ့ character ရမှုထည့်လို့လားအဲ့တန်ဖြစ်သွားသူ့တန်မင်းမချင်းတော့မအားကြရလေတည်ရမှာနော်ဟောပါဦးညီမလေးကတကယ်လောက်တတ်တာပါပါဟုတ်တယ်အတင်ရမ်းကောင်းတဲ့အိတ်ကားထဲမှာလေကျွန်တော်ကပို့ပြီးတော့ကျွန်တော်ကကျွန်တော်စပြီးတော့မှခင်ကလေးဟိုဟာသူ့ရဲ့ idea ကဘလုံးမကို short တက်လို့မရတဲ့ထဲမှာပါပြီးသားဆိုတော့မိမတွေဖောက်ပြန်တဲ့ကားလဲရိုက်ပေးပါလို့ကျွန်တော်တောင်းဆိုချင်တဲ့ producer တွေပါလေကိုကျော်ကိုရိုင်း producer လို့မှာဆိုတော့အိမ်တော်ပေါက်ပါကျွန်တော်ထောင်းအိမ်ဆိုပြီးတော့မှရိုက်ဇလန်းစသားဘွင့်ညီမဒီကောင်ကမိဖို့ကြောင့်မှထိုင်းငိုနေရောက်ခမကြီးရောက်မင်းဘာလို့ငိုနေရလဲလွန်ခဲ့တဲ့10နှစ်ကလေအင်္ဂယ်သမီးကိုကျွန်တော်ခိုးပြောတယ်အင်္ဂယ်နှလုံးမြူးနဲ့ကျွန်တော်ချိန်ပြီးတော့မှဟာလားခင်အောင်မင်းကသမီးကိုယူမလားမင်းတကယ်လက်ထပ်မလားမင်းထောင်ကြခံမလားဆိုကျွန်တော်ဒီနေ့ကျွန်တော်သာထောင်ကြခံဒီနေ့လွတ်ပြီထောင်ရင်မိမတွေကမှုေလို့ဟောကြားတွေဘုံကပြတ်နေတဲ့ဟာမျိုးတွေရိုက်အောင်မယ်ဟုတ်ပါဆရာဘာဆက်တော့လို့လဲကျန်တာငါးပါငါးပါတို့ကအဓိကပဲတို့ကအဓိကပဲဘာကြောက်ကြလိုက်ကြဘယ်နေရာမှာလဲဘယ်နေရာမှာအရင်ဆုံးမှာအရင်ဆုံးမှာအရင်ဆုံးမှာဟုတ်ဒါပေမဲ့တခုရှိတာကြတော့ तू อ่ะ तू ချစ်ခင်က character နဲ့အဲ့မှာဟိုဖြစ်ပြီးဆိုတဲ့အခါကြတော့ပေါက်ပြီးဆိုတဲ့အခါကြတော့အဲ့ညမှာ तू ကိုချစ်ခင်ဆိုပြီးတော့မှလည်းကိုကိုကိုတိတ်ချစ်တာဘာလို့မှမချစ်ဘူးသိရမလားနေလဲအရင်ဟိုဖြစ်နေပါပြီ तू ချစ်ခင်တယောက်နေလဲချစ်ခင်တယောက်နေလဲမဟုတ်ညီမလေးဒီအချိန်မှာအခုတခုမူလီတာစကားပြောရတယ်ညီမလေးတို့ဒါအခုဒီကိုဗစ်တို့ဘာလို့ညာတို့တွေမှာညီမလေးတို့ရင်းနှီးပြီးတော့မှဆုံးရှုံးလိုက်ရတဲ့အရင်များအဲ့အချိန်မှာကိုကလှုပ်เสียရလဲဒီလှုပ်တခုပဲရှိတဲ့ခါကျတော့ပြန်ပြီးတော့မှလှုပ်တဲ့အချိန်မှာအခုလိုမျိုးအရင်အောင်မြင်သွားတဲ့ခါကျတော့အကိုတယောက်အနေနဲ့ရောတငယ်ချင်းတယောက်အနေနဲ့ရောအရင်ဝမ်းသာဘယ်လိုပဲဖြစ်ဖြစ်အနေနဲ့အများညီမလေးကဝင်ငွေတွေကောင်းလာတယ်ဟုတ်တယ်ဟုတ်တယ်မလားပြောမြေနတို့ဆုံးနေလေအရင်ဝင်းကလေးတွေရဲ့ဟိုဘယ်လိုပြောရမလဲအိမ်မက်လာငါတို့တွေရဲ့စူးစမ်းလာခဲ့တာနှစ်တည်းအရင်ကြာပြီလူပြန်လောကထဲမှာအဲ့လိုမျိုးနာမည်တလုံးရလာဖို့ဒီလိုမျိုးပြည်သက်တွေကလက်ခံလာနိုင်ဖို့ဆိုတာအရင်ကိုခက်ခဲเนาะဟုတ်တယ်တစ်စင်းနေပြီးတော့ဒီလိုအချိန်ကာလဆိုကိုခက်ခဲတယ်ကိုဗစ်တွေကိုဗစ်တွေရောတခြားအရာတွေရောဆိုတော့မတွေးရတော့မမြင်ရတော့အဲ့ငါတို့ရဲ့အလုပ်ကြီးကဒီမှာပဲပြီးသွားပြီလားလို့တွေးလိုက်ရမယ့်အချိန်မျိုးတွေမှာခုဒီလိုမျိုးသူချစ်ခင်ဆိုပြီးတော့မှအကုန်လုံးဟို
တနိုင်ငံလုံးလို့ပြောလို့ရတယ်เนาะအဲ့တော့တကမာလုံးကနိုင်ငံခြားသူတွေလည်းရှိတဲ့ခါကြအဲ့တော့အရင်တကယ်ဝမ်းသာတယ်ကျွန်တော်တို့တွေတူတူတက်လာကြတဲ့တငယ်ချင်းတွေပြီးတော့ရင်းနှီးလာခဲ့ရနှစ်တွေအချိန်တွေအများကြီးပဲနင်းနာခံခဲ့ရဟာလည်းရှိရဲစူးစမ်းပြီးတော့မှကိုတွေအချိန်တွေအများကြီးပေးခဲ့ခုနပြောရဲကားလိုမျိုးပေါ့ထွက်မလာဘူးအယုံတင်အောင်ကိုတွေကတော့အော်ငါဒီကားလေးထွက်ပြီဆိုလို့ရှိရင်တော့ငါတို့ပြိသက်လေးတိနိုင်မယ်ဆိုရယ်ဘယ်ကောင်းဆိုကိုတွေစူးစမ်းခဲ့ရလေမောင်ဖြစ်လေအရင်စူးစမ်းခဲ့ရအဲ့ကားမထွက်တော့အရင်ဝမ်းနေဩအကောင်းကျော်လို့ရ